မြန်မာနေဝချင်းနယ်ကိုအစဉ်တစိုက်အားပေးနာဆင်နေကြတော့ပရိသတ်များအားလုံးပဲမင်္ဂလာပါကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမိယဇလားကောင်းလေးတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်ဒီကနေ့မှာလည်းပရိသတ်များနားဆင်ရမယ့်ဇလားလေးကတော့စာရေးဆရာမောင်တင်ဆက်ရေးသားထားတဲ့အောင်လန်းဘိုးတွေနဲ့အထက်လန်းဆရာအောင်ဇလားလေးကိုပရိသတ်ကြီးကနားဆင်ရမှာဖြစ်ပါတယ်ညနေအချိန်အခါရောက်ရှိလာပြီးမို့နေလုံးကြီးဟာမန်းဆွဲကျို့လို့အနောက်ဘက်စီငိုရှိုးပြောက်ွယ်လို့ပြီအဲ့ဒီအချိန်မှာတောတောင်တနေရာကလှဲလန်းလေးပေါ်မှာတော့လူငယ်9ယောက်လမ်းလျှောက်လို့လာခဲ့တယ်သူတို့ကတော့မောင်ဘိုးတီတို့လူငယ်တစုဖြစ်ပြီးအထုပ်ထမ်းထားတဲ့တာရာကသူ့ရဲ့ဘေးမှာရှိနေတဲ့ဖိုးထွေးကိုအထုပ်ကိုပြီးနောက်ကလမ်းလျှောက်နေတဲ့မောင်ဘိုးတီတို့ဘိုးရင်မင်းကဘယ်ငုံသွားမှာလဲကွာအဲ့အသက်ကိုပဲလားအဘစီကိုအရင်ဝင်မဲ့ကွာပြီးတော့စဘာပွဲစားကဝေပြောတဲ့အထက်လန်းဆရာဆိုတဲ့သူကိုလည်းတရိပ်ထားရအောင်ပဲအေးကွာအထက်လန်းဆရာဆိုတဲ့လူတွေကလေလူကောင်းလူဆိုတာမခွဲတတ်တော့ဘူးလားမသိဘူးခတ်တော့ခတ်တယ်ကိုသားရရဲ့ကျုပ်ပါအောင်လန်းဆရာဒါပေမဲ့မကောင်းတာတွေတော့မလုပ်ဘူးငါတို့သိပါတယ်ဦးအောင်ကငါတို့ရွာသားတွေတင်မကောက်ဘူးဘသူ့မှာဒုက္ခမပေးဘူးဒါပေမဲ့သူ့ကိုထိရင်တော့မရဘူးကွာအဲ့ဒါတော့ဘယ်ရမလဲဗျကျုပ်တို့ချစ်ခင်ရတဲ့သူတွေကိုထိခိုက်အောင်လုပ်ရင်မခံဘူးခမရတော့ထိခိုက်အောင်လုပ်ကြည့်ပါလားကြောက်ငိမ့်နေမဲ့ထင်းနေလားသိပါတယ်ကွာမင်းကလည်းထိရဲတဲ့သူရှိထိကြည့်ပါလားငါတို့လည်းမခတ်ဘူးမောင်ဘိုးတင်ကသဘောကျစွာပြောလိုက်မိတယ်ပေပင်ရွာသားတွေဟာယူသားပြီးသဘောမနှောကောင်းကြတဲ့သူတွေဒီထဲမှာထူးထူးခြားခြားအခုသူနဲ့အတူတူရှိနေတဲ့သူတွေကပိုးလို့တန်ရောစီဖြစ်နေမိတယ်ရွာအနားလဲနီးလာပြီးဆိုတော့မောင်ဘိုးတင်တို့ကပျော်တပြုံးပြုံးစကားဆိုရင်ရွာစီကိုအမြန်သွားလိုက်ကြပါတယ်ဦးအောင်ရဲ့အိမ်မှာလူစုံတက်ဆုံရှိနေတယ်။အိမ်ရှိကွပြင်းတဲ့ဇပွဲတန်းလျားမှာလည်းမောင်ဘိုးတင်တို့ထိုင်နေတဲ့အတွက်စကားတန်တွေစုညံ့နေတယ်။ဦးအောင်ကတော့ခင်ခွက်ပြေးတယ်လိုက်ထမင်းပကံလေးပြေးတယ်လိုက်နဲ့တယောက်တည်းအလုရှုံနေတယ်။ကျန်တဲ့လူတွေကတော့ကွပြင်းတဲ့တန်းလျားမှာအခန့်သာထိုင်နေကြရင်ဗေဒူးနဲ့တာအေးကဘာကြီးအောင်ရင်မြေမြချပါဗျို့ဒီမှာဘိုက်စားလာပြီ။ဟုတ်တယ်ဗျထမင်းလေးဟင်းလေးချက်ပြီးဒါလေးခုတ်ခတ်ရတာကိုနှိမ့်လိုက်တာမင်းမိကြီးတော့မင်းတို့ကဘာမှကိုမလုပ်ပဲငါ့ကိုအပြစ်ပြောနေတယ်။မန်းနဲ့ကဝေနော်ဘာကြီးအောင်မန်းနဲ့ကဝေနာခွက်တီးတဲ့ပေတူကမန်းနဲ့ကဝေလို့ဆိုလိုက်တာနဲ့ဦးအောင်ရဲ့မျက်နှာမှာအယောင်ပြောင်းသွားပြီ။အေးပါကွာမင်းတို့ကငါ့ရဲ့ကျေးဇူးရှင်တွေဆိုတော့လှုပ်ပေးရမှာပေါ့။လက်စေးဖို့ရေပါခတ်ပေးမယ်ကွာ။ဘာကြီးအောင်ကျောက်တော့ကိုမလုပ်တာမဟုတ်ဘူးနော်။ဘာကြီးအောင်ပဲမကိုနဲ့ဆိုလို့အေးပါကွာငါလည်းတကယ်စိတ်ကြီးနဲ့ပြောတာပါမင်းတို့ဘိုက်အတော်စာနေရောပေါ့ငါမြန်မြန်လေးလုပ်ပေးမယ်နော်ငါကောင်နေခဏတော့တီးခံကြကွာရပါတယ်ဗျာအဲ့လိုအကျိုးသိအကြောင်းသိပြောရင်ကျုပ်တို့ကမရိုက်ပါဘူးဗျကဲကဲဗာကြီးအောင်လှုပ်ဆရာရှိတာဆက်လှုပ်တော့ဦးအောင်ကမောင်ဘိုးတင်တို့ကိုကြည့်နေတဲ့အချိန်မှာပဲမျက်နှာကိုပြုံးထားပြီးတော့သူတို့ရဲ့မျက်ကွယ်မှာတော့ခတ်တိုးတိုးနဲ့စဲရီတိုက်ထွာနေတယ်သူလည်းသူ့အပြစ်နဲ့သူဆိုတော့ငြိမ်နေလိုက်ရတာဘာကြောင့်လဲဆိုတော့ဦးအောင်ကသူ့ရဲ့ကြိတ်စာကိုပယ်ဖြတ်အောင်လုပ်ပြီးတဲ့မောင်ဘိုးတင်တို့အဖွဲ့ကိုကျေးဇူးတင်လို့လို့ချက်ပြုတ်ကျူးမွေးနေခြင်းဖြစ်ပါတယ်။အစပိုင်းမှာတော့ဦးအောင်ကိုဘလို့ကူညီပေးရမလဲလို့ပြီးတော့စေတနာတရားထက်တန်တဲ့ဦးအောင်ကဘာအလောက်ကောင်မှမကူစေပဲအေးအေးဆေးဆေးနားနေကြဖို့ပင်ပန်းလာတဲ့သူတို့ကိုပြုစုပေးပါမယ်လို့စကားကြုံထားမိတယ်။ဒီစကားကိုကြားပြီးတဲ့အခါမှာမောင်ဘိုးတင်တို့ကကုလက်စာတွေကိုပြတ်ထားခဲ့လို့စေတနာအနည်းငယ်ပြတ်သွားတယ်။ဒါပေမဲ့လည်းပေတူကမန်းနဲ့ဝိဇာကအမျက်သတိပေးနေတာကြောင့်သာတော်သေးတယ်။တိတ်မိကြခင်ပါပဲမောင်ဘိုးတင်တို့ဟာဦးအောင်တဲ့ခင်အဲ့ခင်နဲ့ကြက်သားအမဲသားဝက်သားနဲ့အမဲစုံလှတဲ့ဟင်းတွေကိုလက်ကျန်မရှိတော့တဲ့အထိခေါင်းမပေါ်တန်းအားပေးလိုက်ကြတယ်။မောင်ဘိုးတင်တို့စားတော့ပြီလို့ပကံတွေကိုတိတ်မို့ဟန်ပစ်နေတဲ့အချိန်မှာပေတူးနဲ့တာရီကိုဦးအောင်ကဘာကြီးအောင်ကျောက်တော့ကိုညီပေးမယ်လေ။ဟေးရဦးအောင်ရဲ့စကားတော့မဆုံးသေး။မောင်ဘိုးတင်ကအဘအာတာသူတို့ကကုလုံမယ်ဆိုတော့ရပါတယ်ပြောမလို့လားအဘကရပါတယ်ပြောလိုက်ဟိုကောင်တည်းကလုံးမမဟုတ်ဘူးနော်အဲ့ကောင်တည်းကတခါပဲမေးတာအေးအဲ့ဒါတော့ဟုတ်တယ်မင်းအောင်မင်းတို့ပဲတင်လိုက်ကြတော့အဲ့လူလဲလူကြီးလဲစမ်းမှာအဘရာချက်ပြုတ်ပြီးလဲကျွရသေးတယ်ပကံအထိစိတ်ပြရမယ်ဆိုရင်တော့မဟုတ်တော့ဘူးမဘိုးတီဟာသူ့ရဲ့အဘဖြစ်သူပြင်မနေတာကောမကြည့်ရလို့ပြောလိုက်ခြင်းဖြစ်ပါတယ်အဲ့ဒီလိုမောင်ဘိုးတင်ပြောလိုက်တဲ့အခါမှာပေတူကရောင်အတူတူကြီးကိုမင်းကအခုမှလာပြီးတိတ်တက်နေနဲ့မင်းကပါဇက်အပြောပဲ
没有要过路了过。好的北都提供啊姐姐姐姐的表你啦。都说来一老他们这边呢把酒可比他上你比了。哦啊已经说明白把我老公你家过。没有了表的的对那些都说那么高我有你的。北都呢大爷我不定我们见面的是卡手路沙比达不看的过电视来家的。第一次要过建议表你都要搞铺推呢大了。别多啊不看等你啊干呢铺推呢打了我这边。Hello, 你啊你也见你的面天天家那边。沙比到比过不干你了过谁家好哩。一把别多啊没啊嘞我都拉比谁多你嘞。谁多啦么好吧哦就要别啦。弟弟嘛沙桑啊看面容了呗。这个拉到这里过不路来个里来来。看面容了也来了过不路不。我都啊嘎拉到这里再路吧挂。嘎拉达这里在路好啦。我打不给你看不到谁别要的嘞。我为他的在里面问啥大的啦听下嘞。我打瑞吉告诉他来看鸟了呗。没弄啊来挂。大爷也太多是个叫铺推呢打了下大笔他没不敢留过赶路跳跳打给你。他没啥笔的看不到这样的个这样不安的出的我不停要我是告诉你嘞。爸这都有不过他能是啊是啊欧洲的路径来的。都啊这都路边在路带看你啊那边。我来等你家吧的。我是都没拿的无挂。来来带来说哪里要先别要了嘛不。这都啊过来没听不都嘛都卡比他们好过。这个路都啊到哪么来别人差有没事了的。你把我告你啊谁来嘛把路路没有挂。这个路都来没睡。小岛要在那边我的头都看不到在那边都看不到在那边就都还没好大老你的都还没好大不对啊一路飘来到别马是你的铺对啊好的乌翁这个是在西部门的话呢就把了乌翁的一张地吧哎呀我来在吉拉比说了哎这样里面你见到了西部门的乌翁爸妈没撇不哎那么不停的话他来是要去家没撇了呗这样的话今天不会帮我家是该有多的我偶尔不会帮你有撇撇的没那么差过不会帮的是啦你不会帮他过这样的话不会送你去的哎你不会送你嘛你来帮他打骗你没那帮助你的阿公帮来的哎不会帮你比较你爸来呀不会帮他呀我普通的过大大不会帮他下去里边哈好啦阿拉怎么那边包包叫过你来不老的不会他们杀了家里说了谁家我那边就都不会包包没往你老妈了来嘛我呀来嘛说来哭一边家了没弄没把人瞄你老呗我普通啊大姨呢被丢一边看来的都都来说的干嘛这边我偶呢不认我弄三路变化给家的哎那铺推路来变化比说了乌翁也一马马不停的乌翁他建议开了的。边对建的口鼻路那么他也建议我没说话的。地卡马米朗多来建构的嘛那么路口来建命流的变出来的。哎你建到的嘛建立的改变杀到的不会路口来高的心里的。哎你不理啊建立的改变杀到的的话建天放心的呀生意呀的。地卡不会抱的都留这就建立放心的呀刚刚默默就作为。都是马西的沙到对了最美的地点。在那都里啊不会说的大大话啊老面孟就比了可把眼白了都不他家了。不会有这就在那路里啊老地啊孟地位都是讲你的啊不会的抗战我也没有单被苏叉的提倡事业不的。后来铺推呢打了无上米了包住地要的了他们马不得大一呢被都路牵引了没受他的讲你是有要来给他的。不会报答到了老庙他了铺推呢打了人告别蓝笑道妙壮妙壮的骗你的嘞。铺推啊是啊蓝笑也没无的喽。不会打别讲在嘞。就到高龙在嘞。啊在哪明天讲的哟不用我报备先判下去呢。啊那边到马伯边都有些段的枪啊面你啊呗。不要了压到了报备。我讲你说嘞提高你那片是啊面呗。好的话。我爸说嘞提高你叫生意你啊啦。提高别人我不太多没。铺推呢打了个
ွေးရီရဲ့ဖြက်စီးတက်ပုံကိုပြောပြတယ်။နေလုံးကြီးကမိုးတဲချိန်မှာအတော်ပူပြင်းလာတယ်။နေရာအောက်မှာတော့ဖိုးထွေးတို့တစုကပွေးပေါက်ဖို့စိုက်ပြနေတယ်။ဖိုးထွေးရဲ့နောက်မှာတော့မဝိုးတင်လိုက်ပြီးတာရရဲ့အနောက်မှာတော့တာအင်းနဲ့ပေတူးတို့လိုက်လာခဲ့ကြတယ်။ကြံမင်းမပေါက်သေးတဲ့လမိုင်းခင်းတွေထဲကိုဖိုးထွေးနဲ့မဝိုးတင်တို့လမ်းလျှောက်ပြီးပွေးစုံကိုလိုက်ကြည့်နေကြတယ်။နေရဲ့အပူချိန်ကအတော်ပူပြင်းလာတဲ့အတွက်မဝိုးတွေကမျက်နာစီးကြလာတဲ့ချွေးတွေကိုတုတ်လိုက်တယ်။ဒီချိန်ဖိုးထွေးကသူ့ရဲ့ရှေ့ခက်လန်းလန်းမှာပွေးစုံကမြေပေါ်ကိုဖွာတက်နေတာကိုတွေ့ရလို့တစ်ချက်ပြုံးကအဲ့ဒီညကိုခြေဖော့နေပြီးပေါက်တူးကိုအားကောင်လှဲပေါက်လိုက်လေ။အဲနောက်ပေါက်တူးကိုပြန်ပေါက်လိုက်တော့သေးအံ့ဆဲဆဲပွေးတစ်ကောင်ကိုမြေသားတွေနဲ့အတူတူတွေ့ရတယ်။ဖိုးထွေးလည်းအောင်းလိုက်သူတယောက်လုံးပြုံးပြီးမဘိုးတင်တို့ကိုကြည့်ကောင်။ဟေးကောင်ဒီကောင်ရပြီကွာ။ဟိုငနာရီကရဖို့မပေါ်တဲ့။ဟုတ်တယ်ကိုဖိုးထွေးမြေပေါင်းကိုတာတော်တို့ကဘယ်သူနဲ့စကားပြောနေရလဲဘာဖြစ်လို့လဲဟာတေချာချစ်စမ်းမအောင်ဟိုလူကြီးကကျုပ်တို့ရွာမဟုတ်ဘူးမှတ်လားမဟုတ်ဘူးကွာငါလည်းမမြင်ဘူးပါအောင်ဖိုးထွေးနဲ့မဝိုးတင်တို့ကတာတော်တို့ဘက်ကိုကြည့်လိုက်တော့အသက်ကြီးနေတဲ့လူကြီးတစ်ယောက်ကလွယ်အိတ်ကြီးကိုလွဲလို့တာတော်တို့နဲ့ရက်ပြီးစကားပြောနေတာကိုတွေ့လိုက်ရတယ်ပေတူးလည်းရွာဘက်စီလက်ညှိုးထုတ်ပြပြီးစကားပြောနေတယ်အဲ့နောက်တဲ့စိမ်းလူကြီးကတာတော်တို့ကိုလက်ပြကရွာဘက်ကိုထွက်သွားခဲ့တယ်။ဖိုးထွေးတို့လည်းအဲ့ဒီလူကြီးကိုမမြင်ရတော့တဲ့အခါကြမှသာလှမ်းအောင်ပြီးစကားဆူလိုက်တယ်။ဟေးတာတော်ဘယ်သူလဲကွာမင်းတို့နဲ့စကားပြောနေတာ။ရွာကိုဘယ်လိုသွားလဲမင်းနေတာ။အေးတို့တခါမှလည်းမမြင်ဘူးနော်။မြင်ဘူးမလားဟ။တို့ရွာကမှမဟုတ်တာ။တာရားနဲ့ဖိုးထွေးစကားလှမ်းပြောနေတဲ့ချိန်ပေတူးကမဘိုးတင်ကိုအတန်ခတ်ချက်ချင်နဲ့ဘာမှမဟုတ်ပါဘူးမင်းရဲ့ဘာဧည့်သည်ဖြစ်မယ်ကွာမင်းတို့အယုံမင်းနေတာဘာပြောတယ်ပေတုဟုတ်တယ်လीမင်းတို့အယုံမင်းလို့ငါသေးချာတော့လမ်းပြလိုက်သေးတယ်ဒါနဲ့မင်းတို့ပွေးပက်နေကောင်ရပြီလေမင်းမေကြီးတော့ငါဘာဧည့်သည်ရမှာလားကွာအထက်လန်းဆရာဆရာအောဆိုတဲ့လူပဲဖြစ်မှာဒီလူကြောင့်မင်းလေးသိရတာနဲ့အဲ့လူကအထက်လန်းဆရာဖြစ်နေဘယ်လိုလုပ်မလဲအထက်လန်းဆရာဟုတ်လားငါမြေသွားလို့ပါကွာမဝူတင်တို့ဟာပေတူးကိုဘာစကားမှပြည့်မပြောပဲသူ့ရဲ့အနားမှာရှိနေတဲ့ဖိုးထွေးကိုကိုဖိုးထွေးကြံကြရအောင်ဗျာကျုပ်အဘကိုစိတ်မချအောင်အေးအဲ့ဒါဆိုလည်းပြည့်မယ်ကွာဖိုးထွေးကပေါက်တူးကိုထမ်းပြီးပွေးတဲ့ကိုယူလို့ရွာစီကိုအလင်းစလို့သွားလိုက်တယ်မဝူတင်တို့သွားတာနဲ့တာတော်တို့လည်းအနောက်ကနေလိုက်လာခဲ့ကြတယ်ဦးအောင်ကအိမ်ရှိမှာရှိတဲ့အမိုက်တရက်တွေကိုတပြက်စီးနဲ့လှဲနေတယ်အိမ်မှာဝေးထားတဲ့အကောင်တွေမရှိတော့ပဲမဘိုးတင်ရဲ့အိမ်အစ်စ်မှာခေါ်ထားလိုက်တာကြောင့်ဦးအောင်ရဲ့ခြံထဲမှာရှိတဲ့တီးပင်စားပင်တွေကိုကလေးတွေကမသိအောင်ခုတ်ခုတဲ့အခါမှာဦးအောင်ကပြုံးလို့သာကြည့်နေတတ်ပြီးစူငေါချင်းအမှုတော့မပြုတ်တတ်ဘူး။ဒါမဲ့ကလေးတွေကဦးအောင်ကိုမြင်တာနဲ့ကြောက်ပြီးထွက်ပြေးသွားတတ်ကြတယ်။အခုလည်းမလကာသီးခိုးတော့ကိုမိသွားလို့ဂဒက်ကြိုက်ထွက်ပြေးသွားတဲ့ကလေးတွေကိုကြည့်။တပြည့်စီလှဲနေတဲ့ဦးအောင်သဘောကျစွာရင်မောမိတယ်။အရင်ကတရဲတစီတွေဝေးထားလို့သူ့ခြံထဲကအခွင့်မရှိပဲကလေးလူကြီးဘသူမှမဝင်ရဲဘူးအခုလာကြတဲ့ကလေးတွေကလည်းဘိုးတွေလမ်းပြထားတဲ့ပုံပဲအဲ့ချိန်အိမ်ဝိုင်းအဝမှာလွယ်အကြီးတလုံးကိုလွယ်ထားတဲ့လူကြီးတယောက်ကဟိတ်အောင်းလန်းဆရာငအောင်ဆိုတာမင်းလားမင်းကဘသူလဲငါနာမည်ဆရာအောင်းနာမည်တလုံးနဲ့နေတဲ့ဆရာအောင်းငါနာမည်လဲအောင်းဆိုတော့တလုံးနဲ့ပါပဲမင်းကကောင်းကောင်းမွန်မွန်လာတဲ့ဧည့်သည်တော့ဟုတ်ဟဲ့မတူဘူးငါကဒီနေ့မှာမင်းတို့လောအောင်လန်းဆုံးကဝေတို့ကိုအမြင့်ဖြစ်နေတာငါဘသူ့အမဒုက္ခမပေးဘူးမင်းတို့ကောင်တွေကအလကားကောင်တွေပါကွာအခုဒုက္ခမပေးလဲအချိန်တိုင်ရင်ပေးမှာပဲမဟုတ်လားအခုတော့မင်းအသက်ပြင်တာမင်းတို့ငါတိုက်မယ်တေးအောင်တိုက်မယ်မင်းကစိန်ခေါ်တော့လေငါလည်းတိတ်မော်ထီတိုက်ရတာပေါ့ဦးအောင်အစားတွေးထားတာကငါမုံမုံပြောပြဆက်ဆက်မယ်လို့တွေးထားတာဒါပေမဲ့အထက်လန်းဆရာစတွေ့တွေ့ချင်းပဲရန်လုံနေတဲ့အတွက်ချက်ချင်းရဖြစ်လို့စိတ်ပန်းဖြတ်ပြီးစိန်ခေါ်တာကိုလက်ခံလိုက်တယ်။အထန်လန်းဆရာကလည်းဦးအောင်ရဲ့စကားကိုမကြည့်မနှက်နဲ့တောက်ခေါက်ပြီးအိမ်ဝိုင်းကနေလှည့်ထွက်သွားခဲ့တယ်။အထန်လန်းဆရာရောထွက်သွားပြီးတိတ်မကြခင်မှာပဲဖိုးထွေးနဲ့သားရပြင်းမဘိုးတင်တို့ပေါက်တူးကိုထမ်းပြီးရောက်လာခဲ့တယ်။ဦးအောင်ကတော့တပြည့်စီဆက်လန်းနေတယ်။မဘိုးတင်ကဦးအောင်နဲ့အထန်လန်းဆရာတို့စုံနေကြပြီလို့ထင်ထားတာ။အခုတော့အထန်လန်းဆရာမရှိမှပဲတက်ပြင်းကိုချလို့တော်သေးတာပေါ့အဖရာ။ရွာအပြင်မှာလူစိမ့်တယောက်ကပေတူးကိုအဖိုက်မင်းနေတာဒီကောင်ပြောလိုက်တယ်လေကျုပ်ကအဲ့ဒီလိုအထက်လန်းဆရာထင်နေတာဟုတ်တယ်လေ
မင်းတို့မရောက်ခင်လေးပဲငါ့ဆရာထွက်သွားပြီဗျာလာပြီးသွားပြီဟုတ်လားဟုတ်တယ်ကဲကောင်းလေးရင်ငါ့ရဲ့အတုံးမပြူတာကြာနေတဲ့အခါကိုသုံးရအောင်မထင်နဲ့အဘကျုပ်ဘာကူညီပေးရမလဲရတယ်ကောင်းလေးမင်းအေးစင်းနေမဝိုးတရားဦးအောင်ကအေးစင်းနေဆိုရင်ပဲ तू ကမအေးစင်းတာမို့သူ့အတွက်အဖေအရင်ထပ်ပို့တဲ့ဦးအောင်ကိုဘလို့ထိခိုက်မှုမျိုးမှမဖြစ်စေလို့ဒီအတွက်တစ်ခုခုကြိမ်းရအောင်ပဲဦးအောင်ရဲ့မျက်နှာကလည်းအပူရုပ်ကိုဟန်လုံးနေတယ်ဆိုတာသိတာလုံးတဲ့အတွက်မဝိုးတရားဦးအောင်ကိုအဘဒီလောက်တော့အပြော့ပါကွာအဘလွတ်တော်တယ်ဆိုတာကျောက်ကသိပြီသားမင်းကငါ့ကိုလာမြောက်နေရလားကွာမဟုတ်ပါဘူးဗျာအဘအကြောင်းကြောက်တိတာပေါ့အဲ့ဒါဆိုကြောက်တော့လဲပွဲပြန်ပေါက်လာအောင်ပဲအေးသွားကြသွားကြမဝိုးတရားဖိုးထွေးကိုပွဲပေါက်ရခေါ်သွားပြီးတော့ဖိုးထွေးတို့လည်းနားမလည်ဟန်နဲ့ပြန်လိုက်သွားခဲ့တယ်ဦးအောင်ရဲ့အိမ်ကိုကြော်ပြီးရွာလမ်းမပေါက်ကိုရောက်တော့မှဖိုးထွေးကရောက်ဘူးလေမင်းပြောတော့မင်းအဘကိုစိတ်မချလို့ဆိုအခုတော့ဘာလို့ပွဲသွားပြန်ပေါက်မှာလဲဟာမဟုတ်ပါဘူးဗျာအဘကကြောက်တော့သိစေချင်မှမပေါ့ဘူးအဲ့တော့ကြောက်တော့ကတဖက်တလန်းကနဲ့အဘကိုကောက်ွက်နိုင်အောင်ကြိုးစားရမယ်။အဲ့တော့ရွာတွေကအောင်တန်းတို့မောင်မြင့်တို့လိုရွာတွေကကောင်းတယ်အကုန်လိုက်ပြောမယ်။ဟိုအထက်လန်းဆရာကိုတွေ့ရင်ကျုပ်တို့ပြောဖို့လေ။အေးမင်းချက်မစိုးဘူးကွာ။ငါကကိုမင်းနောင်ကိုသွားပြောလိုက်မယ်။ကောင်းတယ်ကိုဖို့ထွေး။ငါကတော့ဂျိုးသိမ့်ကိုသွားပြောမယ်ကွာ။ဒီကောင်ကတော်တဲ့အမြဲသွားနေတာဆိုတော့တော်ဘက်ဆိုဒီကောင်သိနိုင်တယ်။အဲ့နောက်ပေတူးနဲ့တာအေးကရွာတွေကနေရွယ်တူအပေါင်းအသင်းတွေစီကိုသွားပြီးအထန်လန်းစရာရှိမဲ့နေရာတွေကိုစုံစမ်းကြတယ်။မဝတ်တရားဦးအောင်ရဲ့အိမ်ကိုပြန်ပြီးမသိတလို့ဟန်ဆောင်လို့နေနေတယ်။ညာအချိန်ရောက်လာခဲ့ပြီ။ဦးအောင်ကအိမ်ပေါ်ကိုတက်သွားပြီးသူ့ရဲ့အခန်းကြီးထဲဝင်လို့ကျိုးစင်တစ်ခုနောက်ောက်သွားကအုပ်ထားတဲ့ပိဆာကိုဆဲယူလိုက်တယ်။ဒီကကျိုးစင်ကြီးပေါ်မှာလူအယိုးကောက်အပအဝင်အမျိုးစုံလာတဲ့အစီအနှွေကိုဦးအောင်ကင်ထားတဲ့လက်ကမိခွက်ရဲ့အလေးရောင်အောက်မှာအထင်းသားပေါ်လွင်နေတယ်။အဲနောက်မှာတော့ဦးအောင်ကစေမောကမိရောင်တွေကိုမိညစ်ပြီးအဲ့ဒီစေရှိမှတမလီခွေထောင်လိုက်တယ်။မဝိုးတင်ကလည်းဦးအောင်ရဲ့အနားကိုကတ်သွားတဲ့ချိန်ဦးအောင်ကအတန်မမာနဲ့ဟန့်ထားလာတယ်။ဘိုးရီမေဒီအထဲဝင်မလာနဲ့။ဘာလို့လဲဗျ။ကျုပ်ကိုညီနိုင်တာရှိရင်ကိုညီဖို့လေ။မင်းအိမ်ကိုပြန်နေကွာ။ငါ့အိမ်မောတက်မလာနဲ့။အဘတစည်းဆိုင်တဲ့စကားတော့မပြောစမ်းပါနဲ့ဗျ။ကဲဒီထဲမဝင်စေချေလဲမဝင်တော့ဘူး။ကျောက်ကိုဖို့ထဲလို့စီပဲသွားတော့မယ်။အေးအေးကောင်းတယ်။ဦးအောင်ကမဝိုးတင်ထထွားတာနဲ့အခန်းတကားကိုပိတ်လိုက်တယ်။မဝိုးတင်အိမ်အောက်ကိုရောက်တော့ပေတူးနဲ့တာအေးကရွာလေးရအောင်တန်းနဲ့စိုးပေလိုခေါ်တဲ့သူတို့နဲ့ရွဲတူကောင်းလေးညောက်ကိုအိမ်ထဲကိုခေါ်လာတာတွေ့လိုက်ရတယ်။ပေတူးကဘိုးတင်ကိုမျိုးလို့စကားပြောမလို့ကြံ့နေတဲ့အချိန်ပေတူးမပြောသေးနဲ့အောင်။ငါ့ရေးသွားကြမယ်။ဟိုလူတွေလည်းအိမ်မှာရောက်နေလာပြီ။အေးအေးဒါဆိုလည်းသွားကြတာပေါ့။ဘိုးရင်တို့အုပ်စုဦးအောင်ရဲ့အိမ်ဝန်းအပြင်ကိုထွက်ပြီးဘိုးရင်ရဲ့အိမ်အစ်စ်ကိုသွားကြတယ်။ရွာအစုံမှာရှိတဲ့ဘိုးရင်ရဲ့အိမ်ကိုရောက်တော့ဖိုးထွေးနဲ့တာတာရင်းနှီးစီမြူးကွက်ကိုထူးညိပြီးသူတို့အလာကိုစောင့်နေတယ်။ဖိုးထွေးကလည်းဘိုးရင်တို့ရောက်လာတဲ့အခါ"ဟောင်းနေအချင်းကြီးဘလို့လဲ။အောင်သားနဲ့စူးပေပါပါလာတာလား။ဟုတ်တယ်ဒီကောင်နေပြောပြလိုက်မယ်။ပေတူးရဲ့စကားဆုံးတော့အောင်သားကသူ့ရဲ့အတန်လေးလေးကြီးနဲ့စကားဆိုလာတယ်။ငါတို့လူစိမ်းလူကြီးကိုတွေ့တယ်ကွ။ तू ကရွာအရှိပိုင်းကအထက်လန်းလို့လို့ဘာလို့လို့ဥသာတို့ရဲ့အိမ်မောတက်သွားတယ်။အကြာကြီးစောင့်ကြည့်နေတာပဲပြန်စင်းမလာဘူး။အေးအဲ့ဒါဆိုဒီလူကြီးကဥသာတို့ရဲ့အိမ်မှာနေတာပေါ့။ဥသာတို့ကလည်းအထက်လန်းဆရာဆိုအတော့ကိုသဘောကျတာ။ဟုတ်လောက်ပါတယ်။ဟုတ်ပါတယ်ဆိုဗျာ။ကျုပ်မျက်စိနဲ့မြင်လိုက်တာဗျ။မင်းလည်းစကားပြောရင်တက်တက်လက်လက်ပြောစမ်းမှာကွာ။ကျုပ်ကအစကတည်းကဒီတိုင်းပဲလीဗျာ။အေးအေးသိပြီ။ကဲဘိုးရင်မင်းဘလို့လှုပ်ချက်လဲစဘာပွဲစားကိုဝေတာကိုထပ်ပြေးရတယ်ဆိုတော့ကျုပ်လည်းနိုင်မဲ့ပုံတော့မပေါ့ဘူးငါလည်းအဲ့လိုပဲထင်နေတာကဲပေတူးနဲ့တိုင်မင်းတို့ကငါ့အဖအကိုစောင့်ကြည့်ကွာအောင်တန်းနဲ့စိုးပေကိုတော့ဘလို့လှုပ်မလဲကိုဖို့ထွေးပြန်ငှားလိုက်တော့ကွာနောက်နေ့မှဒီကောင်တွေကိုပွေးသားချက်ကျွေးမယ်အောင်တန်းနဲ့စိုးပေလည်းကိုဖို့ထွေးရဲ့စကားကိုကြားတော့ဒါဆိုကျုပ်တို့ပြန်တော့မယ်ပွေးသားတကယ်ကျွေးမှာနော်အေးပါအောင်တန်းရအိမ်ကိုတန်းပြန်တော့ကြာလာအောင်တန်းကခေါင်းကိုညှိပြီးစိုးပိနဲ့အတူတူထွက်သွားတယ်အဲ့နောက်မှာတော့ပေတူးနဲ့တာအေးကဦးအောင်ရဲ့အိမ်ကိုထွက်သွားပြီးချင်းတဲ့လူတွေကတော့ရွာအရှိပိုင်းမှာရှိတဲ့ဦးသာတို့ရဲ့အိမ်ကိုသွားနေကြတယ်တိတ်ဆိတ်ငြိမ်သက်နေတဲ့အခန်းထဲမှာ
ဦးအောင်ရဲ့မန်နေဂျာတန်ထွက်ပေါ်လာခဲ့တယ်။ပေတူးနဲ့သားအရအဲ့ဒီအခန်းဘေးမှာညင်ပြီးဦးအောင်ရဲ့အခြေအနေကိုအကဲခတ်နေတယ်။မကြာလာတဲ့အချိန်မှာတော့ဦးအောင်ရဲ့အသက်ရှူတန်ကအတိုင်းသားပေါ်လာပြီးအသက်ကိုတော့ခရင်စွာရှူနေရတယ်။နှုတ်ကနေလဲအဆောင်နေငါအိမ်ကိုနက်ဘလို့တွေမလာစေနဲ့တားထားကြစမ်း။ဦးအောင်ကအဲ့လိုပြောရင်မန်နေဂျာသားဆက်ရွနေတယ်။အတန်ကြာတော့အတန်ခတ်တိုးတိုးနဲ့ညင်ညူနေတယ်။ပေတူးနဲ့တာအီတို့လည်းဘာလို့လို့ဘာကန်ရမယ်မသိအောင်ဖြစ်နေကြတယ်။ရွာအရှိပိုင်းကဥသာတို့ရဲ့နေအိမ်မှာတော့အထက်လန်းဆရာကြီးကအိမ်ဦးကမ်းမှာဇပွဲတစ်လုံးချပြီးအဲ့ဒီဇပွဲပေါ်မှာငှက်ပြောပွဲအုံပွဲနတ်ရုံနဲ့တခြားအမျိုးမျိုးမသိတဲ့အယုတ်တွေချပြီးတက်မလို့ခွေထိုင်နေတယ်။အဲ့ဒီချိန်အိမ်ပေါ်ကနေဖိုးထွေးနဲ့တာရာတက်လာတာကိုအိမ်ရှင်ဥသာတို့မြင်တော့ဖိုးထွေးနဲ့တာရာမင်းတို့ကငှက်အိမ်ကိုဘာလာလုပ်ကြတာလဲ။အဲ့ဒီရောက်နေတဲ့ကြားလို့ကျုပ်တို့ဘာများခိုင်းစရာရှိမလဲသိချင်လို့လာတာဘယ်မှာတော့ဧည့်သည်သူကအထက်နှန်းစရာကငါ့အိမ်မှာတဲပြစီဆိုလို့တဲခိုင်းလာတာအခုအိမ်ဦးကမှဘာတွေလုပ်နေမှမသိဘူးဘာကြီးတာတော့အဲ့ဘူးတွေမင်းရောက်ပါလာတာလားကဟုတ်တယ်ဘာကြီးနဲ့ကျုပ်ဘာရန်ညှို့ရှိလို့လားကိုုံးနဲ့ငါနဲ့အဆင်ပြေပါတယ်ကမင်းကလည်းစကားအဆန်းတွေလာပြောနေသေးတယ်ကျုပ်ဘာကဘသူ့ကိုနင့်နာအောင်လုပ်ဘူးလို့လဲဘသူ့မှာမလုပ်ဘူးပါဦးကျုပ်အဘကအခုအဘကြီးအိမ်ရောက်နေတဲ့လူကြီးကနှိမ့်ဆက်နေတာဗျဟာမဟုတ်တာသူကအိမ်ဦးခိုင်းမှာထိုင်နေတာပါဟမယုံရင်သွားမေးကြည့်ဗျသူဘာလုပ်နေရလဲဆိုတာဥသာတော်ကသူ့ရဲ့အိမ်ပေါ်တက်လာတဲ့ဖိုးထွေးတာရနဲ့မဝိုးတင်တို့ကိုတလဲစီကြည့်လို့အိမ်ဦးခိုင်းမှာပွဲပေးပြီးထိုင်နေတဲ့အထက်လန်းဆရာကြီးရဲ့အနားကိုတုတ်ကတ်သွားတာဆရာဩကျုပ်ကဆရာကြီးကိုတခါမှမမြင်ဘူးဝင်မဲ့အထက်လန်းဆရာဆိုတာနဲ့ជីជីဖြူဖြူလက်ခံပြီးအဲ့ဝဲကြည့်တယ်နော်ဟုတ်ပါပြီနောက်မှပြောပါဒီကောက်ကိုရှင်းလာအောင်မေနေပါဦးဘယ်ကောက်ကိုရှင်းနေရလဲဒီကောက်စီကိုနှစ်ဘလူးလွှတ်ထားပြီဒီကောက်ခံနေရပြီနေပါဦးဘယ်သူ့ကိုလုံနေရလဲဆရာဩဘယ်သူရှိရမှာလဲဒီရွာအောင်လန်းဆရာငအောင်ပေါ့ဘာဥဒတော်ကအဲ့ဒီလိုသာပြောနိုင်ပြီးမောက်ဘိုးတင်တို့ကိုလှည့်ကြည့်လိုက်တယ်မောက်ဘိုးတင်ဟာအချိန်ဆိုင်မနေပဲအထက်လန်းဆရာကြီးရဲ့အရှိရဇပွဲဝိုင်းကိုလက်နဲ့လှမ်းပြီးမှောက်လိုက်တယ်။မထင်မှတ်ထားတဲ့အဖြစ်ပြက်ကြောင့်အထက်လန်းဆရာကြီးကမောက်ဘိုးတင်ကိုကြည့်လို့တောက်တစ်ချက်ခောက်ကသူ့ရဲ့လွယ်အိတ်ထရနဲ့တခုခုကိုထုတ်နေတဲ့အချိန်ဖိုးထွေးနဲ့တာရာကအထက်လန်းဆရာကြီးကိုဝင်လုံးလို့ချုပ်ထားလိုက်တယ်။အာကောင်မောင်းတဲ့လူငယ်နှစ်ယောက်ရဲ့ချုပ်ထောင်းမှုကိုအထက်လန်းဆရာကြီးမယုံနိုင်ပဲ။ဥတာတော့ခမရလည်းအထက်လန်းဆရာမဟုတ်လား။ကျုပ်ကိုကူညီလေ။ခမရကျောက်ရသားကိုထိခါလုံနေရအောင်ဘသူလဲကြောက်ဘသူလောက်လို့လဲကိုအောင်ကိုခမားပညာနဲ့တိုက်နေရမဟုတ်လားတัวအောင်လန်းဆရာလေခမားရွာသားလို့တတ်မှတ်လို့မရတော့ဘူးတော်စမ်းပါကြောက်ငငယ်ကလေးကဒီရွာမှာနေလာတာကိုအောင်ကြောင့်ကြောက်တော့ရတခါမှဒုက္ခမရဘူးအောင်လန်းပညာတဲ့ကဘယ်တော့မှမကောင်းဘူးကပညာမကောင်းတာကြောက်လက်ခံတယ်လူကကောင်းနေရဲ့လीမင်းပြောတော့အထက်လန်းဆရာဆိုအခုတော့ဘယ်လိုဖြစ်တာလဲဥသာတော့အထက်လန်းဆရာဆိုတာအမားမှန်ခွက်တရတယ်မဟုတ်လားငါနဲ့မတူလို့ငါရင်သူလုံနေလို့မရဘူးလေဗျာဒီပညာတရလူတွေကိုဒုက္ခပေးလားစိုးသားလားဆိုတာကိုသေချာသိမှအဲ့ဒီပညာတရကိုစောင့်မရမှာမဟုတ်ဘူးလားခမရလုံနေတာမဟုတ်သေးပါဘူးအထက်လန်းဆရာကျင့်ဝင်နဲ့ညီးရလားဗျကျုပ်ကတော့မထင်ဘူးဥတာတို့ရဲ့စကားကြောင့်အထက်လန်းဆရာကြီးကငင်းငိုင်သွားခဲ့တယ်အဲ့နောက်စိတ်မကောင်းတဲ့လေတန်နဲ့ဒါဆိုရင်ကျုပ်ရဲ့မြင်းမလေးပညာနဲ့အတိုက်ခံရပြီတေတာကရောဘယ်လိုတရားမျှတမှုပေးမှလဲပြောစမ်းမအောင်ဆရာကြီးမှားနေပြီကျုပ်နဲ့ကျုပ်ပါအောင်လန်းဆိုပေမဲ့ဘသူ့အောင်မှာဒုက္ခမပေးဘူးအထက်လန်းဆရာမဟုတ်ပေမဲ့တချို့တရေဝင်ပူးတာတွေဘာလို့ရောထုတ်ပေးပြီးလောက်ကင်စားနေတာကျုပ်တခုသိချင်နေဆရာကြီးဆရာကြီးရဲ့မြို့ကိုတေစီတဲ့ပညာတဲ့အောင်ဆရာကြီးမဖို့နိုင်ခဲ့ဘူးလားငါဖို့နေရပဲဘလို့မှဖို့မရအောင်ဒါကြောင့်ငါကပညာသက်တွေအကုန်လုံးကိုဆုံးမမယ်ဆိုပြီးထွက်လာတာအဲ့ဒါဆိုရင်တော့ဆရာကြီးမှားတာပဲကျုပ်တို့ရုံနဲ့ဆိုရင်ဆရာကြီးရဲ့မြို့ကိုပြုစားတဲ့ပညာသက်ကိုရှာပေးခြင်းနဲ့လက်ခံနိုင်မလားဆရာကြီးအထက်လန်းဆရာကြီးကကလေးသားသားမောက်ဘိုးတင်ရဲ့စကားကိုအလေးမထားပဲတော့မနေအခုသူ့အိမ်ပေါ်မှာရှိနေတဲ့သူတွေကိုကြည့်ရတာရိုးသားတဲ့သူတွေဖြစ်နေတာကိုသူသိတယ်အစောကဥသာတော်ပြောတဲ့စကားတွေကလည်းမှန်တော့အမှန်တကယ်ပြုစားတဲ့ပညာသက်ကိုသာသူပို့ပြီးသိချင်လာတယ်ဒါကြောင့်ကောက်ရိုးတင်မြင်ဖြစ်နေတော့အခုချိန်မှာဆွဲရမှာပဲလို့တွေးပြီးမဘိုးတင်ရဲ့စကားကိုခေါင်းငင်းလို့လက်ခံလိုက်ပါတော့တယ်ပရိသတ်များရှင့်
အောင်လန်းဘိုးတွေနဲ့အထန်လန်းဆရာအော်ဇလန်းလေးကတော့ဒီလောက်ပါပဲနော်။နားစင်အားပေးခဲ့ကြတဲ့ပရိသတ်တွေတူဦးချင်းစီကိုကျေးဇူးထူးပဲတင်ရှိသလို။ဆိုင်းရေးဆရာမောင်တင်ဆောင်လည်းကျေးဇူးထူးပဲတင်ရှိပါလိမ့်ရှင့်။ဒီဇလန်းလေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျမတကူးမိပဲဖြစ်ပါတယ်။ပရိသတ်များအားလုံးပဲကံကောင်းခြင်းပျော်ရွှင်ခြင်းကျမ်းမာခြင်းတွေကိုအစဉ်ထာဝရပါဆိုင်နိုင်ကြပါစေရှင်။